ရှေ့တရုတ်ပင်လယ်ပြင်မှာတင်းမာမှုတွေမြင့်တက်လာခြင်းကပြီးခဲ့တဲ့ဆယ်စုနှစ်တွေအတွင်းဂျပန်ရဲ့ကာကွယ်ရေးအသုံးစရိတ်ကိုတရေရိပ်မြင့်တင်ဖို့တွန်းအားတွေဖြစ်လာစေခဲ့ပါတယ်။ဒုတိယကမ္ဘာစစ်နောက်ပိုင်းမှာစစ်မှတ်ဝါဒကိုစန့်ကျင်တဲ့နိုင်ငံတစ်ခုအဖြစ်ဘီဘီပြင်းပြင်းရပ်တည်ခဲ့ပေမဲ့အိမ်နီးချင်းတရုတ်ရဲ့အင်အားကြီးထွားလာမှုမြောက်ကိုရီးယားရဲ့ချိမ့်ချောက်မှုတွေကြောင့်ဂျပန်ဟာအခုခါမှာတော့ကာကွယ်ရေးအသုံးစရိတ်ကိုမြင့်တင်လာသလိုစစ်အင်အားနဲ့စစ်ရေးနည်းပညာတွေကိုလည်းဖြည့်တင်းမြင့်တင်လာခဲ့ပါတယ်။နိုင်ငံရဲ့ကာကွယ်ရေးကဏ္ဍအတွက်မဟာမိတ်အမေရိကန်ကိုအလုံးစုံမှီခိုနေရတဲ့အခြေအနေကနေရုံထွက်ဖို့ဂျပန်အစိုးရကကြိုးစားလာပြီးအဲ့ဒီအာထုံမှုရဲ့နောက်ဆက်တွဲအဖြစ်ဆွေးနွေးညှင်းခုံစရာတွေလည်းအများကြီးရှိလာပါတယ်။ရေဘူးရအနေနဲ့ပြောရရင်တော့စစ်မှတ်အင်အားပိုတောင့်တင်းတဲ့ဂျပန်ဟာပိုပြီးလုံခြုံဘေးကင်းတဲ့ဂျပန်လည်းဖြစ်နေမှာပါ။ဒါပေမဲ့ဂျပန်ရဲ့စစ်အင်အားချဲ့ထွေမှုအရှင်ရလာလေးလေးတရုတ်ရဲ့ပုတ်တိုက်မှုတွေပိုပြင်းထန်လေးလေးဖြစ်လာမှာကိုပြည်တွင်းမှာစိုးရိမ်နေသူအများပြားလည်းရှိနေပါသေးတယ်။အထူးသဖြင့်ဂျပန်ရေပိုင်နဲ့အစွန်ဖျားကကျွန်းစုတွေမှာအခြေချနေထိုင်သူတွေကပင်လယ်ပြင်မှာစည်ရည်တင်းမာမှုအငွေ့သက်တွေပုံမှုဖုံးလွှမ်းလာတာကိုမလိုလားကြပါဘူးဂျပန်ရဲ့သမိုင်းကြောင်းဟာရှေလျားရှုပ်ထွေးပြီးစစ်ပွဲတွေနဲ့ထုံမှုနေခဲ့ပါတယ်ပြီးတော့သမိုင်းကြောင်းကိုပြန်ကြည့်ရင်ကိုရီးယားတရုတ်နဲ့ရုရှားတို့လိုဒေသတွင်းအိမ်နီးချင်းနိုင်ငံတွေနဲ့စစ်မှတ်ရေးရာပြိုင်ဆိုင်မှုတွေကိုခါးသီးတဲ့မှတ်တမ်းတွေအနေနဲ့မြင်နိုင်ပါတယ်စစ်တမ်းကိုကိုယ်တိုင်ခန်းစားခဲ့ရတဲ့မျိုးဆက်တွေကဂျပန်အနေနဲ့စစ်မှတ်မလိုလားတဲ့ဝါဒဆွဲကိုစွန့်လွတ်မဲ့လမ်းကြောင်းစီပြန်ဥတီလာတာကိုမလိုချင်ကြပါဘူး။ဒါပေမဲ့တစ်ဖက်မှာလည်းဂျပန်အစိုးရကစစ်အင်အားပြန်ထူထောင်ဖို့လုံလောက်တဲ့ခိုင်လုံတဲ့အကြောင်းပြချက်တွေရှိနေတာကိုငြင်းလို့မရပါဘူး။အရှေ့တရုတ်ပင်လယ်ထဲမှာတရုတ်ကလေရင်တင်သင်္ဘောကြီးတွေဆေလွတ်ပြီးစစ်ရေးလေ့ကျင့်ပြတာမျိုးအပါအဝင်စစ်ရေးလှုပ်ရှားမှုတွေကိုမြင့်တင်လာတဲ့အတွက်ဂျပန်ကလည်းလက်တွေးကျကျတုံ့ပြန်လာပါတယ်။ဂျပန်ဟာအရှေ့တရုတ်ပင်လယ်ထဲကအစွန်ဖျားကျွန်းတိမ်ကျွန်းမွှားတွေမှာ2019ကစလို့စစ်စခန်းတွေချဲ့ထွင်တိစောက်ပြီးကာကွယ်ရေးအစီအမံတွေကိုချဲ့ထွင်လာခဲ့ပါတယ်။စိတ်ဝင်စားစရာအခြေအနေတစ်ခုကဂျပန်မှာအမေရိကန်ရဲ့အဓိကစစ်စခန်းကြီးအခြေစိုက်ရာအိုကီနာဝါရဲ့တောင်ဘက်ကအီရှီဂါကီကျွန်းမှာဂျပန်စစ်အခြေစိုက်စခန်းအသစ်တစ်ခုတိုးလာခြင်းပါပဲ။အဲ့ဒီနေရာဟာတရုတ်ကအင်အား3သိမ်းပိုက်မဲ့တကယ်ကဲနဲ့အစဉ်တစိုက်ချင်းချောက်နေခဲ့တဲ့ထိုင်ဝမ်ကျွန်းနဲ့ကီလိုမီတာ290ပဲဝေးပါတယ်။နောက်ပြီးဂျပန်ဟာတောင်ပိုင်းကျွန်းစုတွေမှာ2026ခုနှစ်နောက်ဆုံးထားပြီးတရုတ်ပိုင်နဲ့ထိရောက်ရှိနိုင်တဲ့တာဝေးပစ်ဒုံးကျည်တွေဖြန့်ကျက်ဖို့လဲစီစဉ်ထားပြီးဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ဒီဇင်ဘာလတုန်းကဂျပန်ဟာဒုတိယကမ္ဘာစစ်နောက်ပိုင်းပမာဏအများဆုံးကာကွယ်ရေးအသုံးစရိတ်သတ်မှတ်ချက်တွေကိုအတည်ပြုကြေညာခဲ့ပါတယ်။ဒါအပြင်လာမယ့်5နှစ်အတွင်းအဲ့ဒီပမာဏထက်ကိုနှစ်ဆထပ်တိုးပြီးရန်ငွေ43ထရီလီယံလောက်ထိရောက်ရှိလာစေဖို့လဲရည်မှန်းထားပါတယ်။အရှေ့အာရှဒေသမှာတရုတ်ရဲ့စီးရီးလှုပ်ရှားမှုတွေပိုထူထပ်လာခြင်းဟာဂျပန်အတွက်လုံခြုံရေးအရာအကြီးအကျယ်စိုးရိမ်စရာတွေဖြစ်လာစေပါတယ်။တကယ်လို့တရုတ်ကသာထိုင်ဝမ်ကိုတိုက်ခိုက်မယ်ဆိုရင်အနီးတစ်ဝိုက်ကဂျပန်ပိုင်ကျွန်းတွေလည်းအန္တရာယ်မကင်းလောက်ဘူးလို့တိုကျိုမှာရှိနေတဲ့ထိပ်သီးပုဂ္ဂိုလ်တွေကယူဆတယ်။ဒါကြောင့်လဲနယ်စွန်နယ်ပြားကျွန်းစုတွေမှာဂျပန်ကလုံခြုံရေးအစီအမံတွေကိုပိုတင်းကျပ်လာခဲ့တာပါ။ဒါပေမဲ့အဲ့ဒီလောက်ရက်ကပဲပြိပခ္ခတွေကိုဖိတ်ခေါ်ဖို့ပိုပြီးတွန်းအားပေးရာရောက်နေတယ်လို့ဒေသခံတွေကခန်းစားနေရတာကြောင့်ဖြစ်ပါတယ်။တရုတ်ပြင်မြောက်ကိုရီးယားနဲ့ရုရှားတို့ကလည်းဂျပန်ရဲ့လုံခြုံရေးဆိုင်ရာစိန်ခေါ်မှုတွေကိုတတတအားဖြည့်ဆည်းပေးလို့ရှိပြန်ပါသေးတယ်။မြောက်ကိုရီးယားဟာဒါဇင်ပေါင်းများစွာသောဒုံးကျည်တွေကိုဂျပန်နိုင်ငံရဲ့ကမ်းလွန်ဂျပန်ပင်လယ်ထဲပုံမှန်စမ်းသပ်ပစ်ခတ်ပြနေကြဖြစ်ပါတယ်။တခါတလေဂျပန်လေပိုင်နက်ကိုပါကျော်ပြီးမြောက်ကိုရီးယားကတာဝေးပစ်ဒုံးကျည်တွေစမ်းသပ်လို့ရှိပါတယ်။ရုရှားကလည်းကြုံရင်ကြုံသလိုဂျပန်ကိုအကဲဆန်းနေတာပါလောလောလတ်လတ်အဖြစ်မေလ25ရက်ကဂျပန်ကမ်းရိုးတန်းနာထီရုရှားစပိုင်လေယာဉ်တွေချင်းကပ်ပြန်တမ်းပြခဲ့လို့ဂျပန်ပြည်ဆောင်တပ်ရဲ့တိုက်လေယာဉ်တွေအလောတကြီးပြန်တက်ပြီးအခြေအနေစောင့်ကြည့်ခဲ့ရပါသေးတယ်ခြုံပြောရရင်တော့တောင်ကိုရီးယားကလွင်ရင်ဒေတာတွင်လက်လန်းမီယာနိုင်ငံအားလုံးကမိတ်ဆွေမဟုတ်ဘဲရန်လိုတဲ့အိမ်နီးချင်းတွေဖြစ်နေကြတယ်လို့ဂျပန်အစိုးရကယူဆထားပါတယ်ဒါကြောင့်စစ်အင်အားကိုတိုးချဲ့ခြင်းပါတယ်ဒါပေမဲ့ဂျပန်ရဲ့စစ်မှတ်ပစိဖစ်ဝါဒအခြေခံဖွဲ့စည်းပုံဥပဒေကနိုင်ငံရဲ့ကာကွယ်ရေးအင်အားချဲ့ထွေမှုတွေကိုကန့်သတ်ထားပါတယ်။ဒါကြောင့်လဲဂျပန်ဟာဆယ်စုနှစ်တွေနဲ့ချီပြီးအမေရိကန်ရဲ့အကာအကွယ်လောင်းရေးအောက်မှာရပ်တည်နေခဲ့ရပါတယ်။အခုတော့ပြည်တွင်းမှာစစ်အင်အားချဲ့ထွင်သင့်ပြီလို့တောင်းဆိုတဲ့အင်အားစုတွေနဲ့မူရင်းပစိဖစ်ဝါဒကိုလက်ကင်ထားလို့တဲ့အဖွဲ့တွေကွဲပြားနေပါတယ်။အမေရိကန်နိုင်ငံဒါမော့တ်ကောလိပ်ရဲ့ကာကွယ်ရေးသိပ္ပံလက်ထောက်ပေါမောက်ခဂျနီဖာလင်းကတော့ဂျပန်ဟာကာကွယ်ရေးရည်မှန်းချက်ကိုလက်ကင်ထားတဲ့စစ်အင်အားတည်ဆောက်မှုတွေကိုပြည်ပြင်းပြင်းအကောင့်ထဲပေါနေပြီလို့သုံးသပ်ပါတယ်။တရုတ်ရဲ့စစ်အင်အားကကြောက်ခမန်းလိလိတိုးပွားလာတဲ့အတွက်ဂ
ဂျပန်ကလည်းတုံ့ပြန်ဖို့မဖြစ်မနေလိုလာတာကြောင့်ကြိုးចောင်းစီလျော်တယ်လို့သူကဆိုပါတယ်။တရုတ်ကတော့ဂျပန်ရဲ့ကာကွယ်ရေးမူဝါဒအပြောင်းလဲကိုပြင်းပြင်းထန်ထန်ဝေဖန်ခဲ့ပြီးဒေသတွင်းမှာပြည်ပခါတွေတင်းမာမှုတွေပိုတိုးလာအောင်ဖိတ်ခေါ်နေတာသာဖြစ်တယ်လို့စွပ်စွဲခဲ့ပါတယ်။ဒါပေမဲ့ပေါမောက်ခလင်းကတော့တကယ်ဆိုရင်ဂျပန်ဟာကာကွယ်ရေးစွမ်းရည်ချဲ့ထွင်ကြတဲ့ပြိုင်ပွဲမှာတာထွက်တောင်အတော်နှိမ့်နှိမ့်နေခဲ့ပြီးဖြစ်တယ်လို့ပြောပါတယ်။တကယ်တော့အာရှတိုက်မှာလက်နက်အပြိုင်တက်စင်မှုတစ်ခုဟာကောင်းကောင်းအရှင်ရနေပြီဖြစ်ပြီးတရုတ်ဟာလွန်ခဲ့တဲ့ဆယ်စုနှစ်တချို့ကတည်းကကာကွယ်ရေးနည်းပညာတွေကိုထိထိရောက်ရောက်မြင့်တင်နေခဲ့ကြောင်းသူကထောက်ပြခဲ့ပါတယ်။အခုအခါမှာတော့ဂျပန်ဟာလုံခြုံရေးအရာစိတ်မချရတော့ဘူးလို့ခံစားရတဲ့အတွက်ကတိုက်ကြိုက်နဲ့အမိလိုက်ဖို့ကြိုးစားလာတာဖြစ်ကြောင်းဂျပန်ရဲ့အာထုံမှုကအရှိအာရှမှာပါဝါဟန်ချက်ပြန်ညှိနှိုင်းရေးအတွက်ရည်ရွယ်ထားကြောင်းသူကမှတ်ချက်ပေးခဲ့ပါတယ်။ဂျပန်အစိုးရရဲ့စစ်အင်အားပြန်လည်တည်ဆောက်မှုဟာလက်တွေ့ကျပြီးကြိုးចောင်းစီလျော်တဲ့ဆိုပေမဲ့စိုးရိမ်မှုတွေသဘောထားကွဲလွဲမှုတွေကတော့ဆက်ပြီးရှိနေအောင်မှာပဲဖြစ်ပါတယ်။